Nation League semi-final ပွဲမှာ Italy အသင်းကိုအနိုင်ရပြီး Bolivia တတ်နိုင်ခဲ့ပြီးနောက် Spain အသင်းဟာယုံကြည်မှုတွေအများကြီးတိုးလာခဲ့တယ်လို့နီးပြဒီလာဖူအန်ဒီကပြောခဲ့ပါတယ်။ဒီလာဖူအန်ဒီကကျွန်တော်တို့အချိန်လိုအပ်ပါတယ်။ဒါကလုပ်ငန်းစဉ်တစ်ခုလို့ကျွန်တော်အမြဲတမ်းပြောခဲ့မှုပါတယ်။စိတ်ကူးတွေကိုကောင်းတဲ့ဘက်ကိုအချိန်ယူရပါမယ်။ Scotland နဲ့ပွဲတုန်းကကျွန်တော်တို့ကံမကောင်းခဲ့တဲ့အတွက်ရလဒ်ကောင်းမရခဲ့ပါဘူး။အခုချိန်မှာတော့ကျွန်တော်တို့ကတုံးနဲ့တုံးနားလည်မှုတွေပိုရလာခဲ့ပြီးယုံကြည်မှုတွေပိုပြီးတိုးလာခဲ့ပါတယ်။လေကြီးချင်းတွေလည်းပို့ပြီးရလာခဲ့တဲ့အတွက်အရာရာကွဲပြားချလာခဲ့ပါတယ်။ဒီရလတ်ကိုကျွန်တော်ဝမ်းမြောက်မိပါတယ်လို့သတင်းတောက်တွေကိုပြောခဲ့ပါတယ်။စပိန်အသင်းဟာအီတလီအသင်းနဲ့ကစားခဲ့တဲ့ Nation League Semi-final ပွဲစဉ်မှာ2-2နဲ့အနိုင်ရရှိခဲ့ပါတယ်။စပိန်ရဲ့ဦးဆောင်ဂိုးကိုပွဲချိန်3မိနစ်မှာပီနိုကသွင်းယူခဲ့ပြီး Immobile ကပွဲရဲ့7မိနစ်မှာအီတလီအတွက်ပယ်နယ်တီကနေချေပါကိုသွင်းယူခဲ့ပါတယ်။ဒါ့အပြင်ဂျိုစီလူကပွဲချိန်88မိနစ်မှာစပိန်အသင်းဘောလီဘက်ရောက်ရှိစေမယ့်အနိုင်ကိုသွင်းယူပေးခဲ့ပါတယ်။အရာကြောင့်စပိန်အသင်းဟာ Nation League Bolivia ကိုနှစ်ချိန်တက်နိုင်ခဲ့တာဖြစ်ပါတယ်။နီးပြဒီလာဖူအန်ဒီဟာစပိန်အသင်းကို2022ခုနှစ်ဒီဇင်ဘာလ10ရက်ကလူဝိအင်းရွေနေရာမှာအစားထိုးဝင်ရောက်ပြီးစတင်ကင်တွယ်ခဲ့ပါတယ်။လေဝိစင်အသင်းမကင်တွယ်ခင်တတန်းလိုက်အသင်းတွေကိုကင်တွယ်ခဲ့တဲ့ဒီလာဖူအန်ဒီဟာအီတလီအသင်းကိုအနိုင်ရခဲ့တဲ့ပွဲပါဝင်အသင်းကြီးကို3ပွဲကင်တွယ်ထားတာမှာနှစ်ပွဲနိုင်တစ်ပွဲအေးနိုင်ထားတာဖြစ်ပါတယ်။စပိန်အသင်းဟာ Nation League Bolivia ဖြစ်နယ်သာလန်အသင်းကိုအနိုင်ရခဲ့တဲ့ Croatia အသင်းနဲ့ဇွန်လ18ရက်မှာနယ်သာလန်နိုင်ငံမှာရှင်ပြိုင်ကြမှာပါ။စပိန်ကွေးလေလူရိုဒရီကကျွန်တော်တို့ကခရိုအေးရှားနဲ့အချိန်အနည်းငယ်ကစားခဲ့ပြီသူတို့ကအသင်းလိုက်ပြန်ဆန်မှုပြင်းထန်တယ်လို့ထူးချွန်တဲ့ကစားသမားတွေနဲ့အဆုံးထိတွန်းအားပေးတဲ့သူတွေပါအခုအရေးကြီးဆုံးအရာကကျွန်တော်တို့အတွက်ဒီဆူပလာကိုရအောင်ယူဖို့ပါဆူပလာမရခဲ့တာကြာပြီဖြစ်လို့လာမယ့်ဘွယ်ဟာဆူပလာရနိုင်မယ်ကျွန်တော်တို့အတွက်အခွင့်အရေးပါပဲလို့ပြောခဲ့ပါတယ်စပိန်အသင်းဟာ2012ပြိုင်ပွဲမှာချန်ပီယံဖြစ်ပြီးခဲ့တဲ့ကအဓိကဆူပလာအောင်မြင်မှုနဲ့ဝေးကွာနေတာဖြစ်ပါတယ်